တဲ့ကလေးစီဂျူဒီမှာဘလို့လက္ခဏာမျိုးပြလာမလဲဆိုရင်ဒီကလေးဟာကိုခန္ဓာထဲမှာအကြာကြီးတကြားတတ်တွေများလာတဲ့အတွက်ကြောင့်မို့လို့ဖြည်းဖြည်းနဲ့စီးသွားလာတယ်များလာတယ်အရင်တော့ညဘက်စီးထမသွားတဲ့ကလေးမျိုးတွေညဘက်အိပ်ယာထဲမှာစီးထိန်နိုင်တဲ့ကလေးမျိုးတွေဟာစပြီးတော့ညဘက်မှာအိပ်ယာထဲမှာရှူးတွေပြန်ပေါက်လာတာမျိုးရှိတတ်တယ်။ပြီးရင်ကလေးကရေတွေတအားငတ်လာတယ်။စီးသွားတာများတော့ရေတွေငတ်လာတော့တနေလုံးရေတွေပေါက်နေတယ်။တခါတလေညဘက်တွေပါထပြီးတော့ရေတွေပေါက်နေတယ်။ပြီးရင်ကလေးကတဖြည်းဖြည်းပိန်လာပါတယ်။နောက်တစ်ခုကကြတော့ကိုခန္ဓာထဲမှာရှိတဲ့တကြားဓာတ်တွေဟာကျမတို့ကိုခန္ဓာမှာစွမ်းအင်အနေနဲ့သုံးပေးရတယ်။အဲ့လိုသုံးဖို့တွေအင်ဆူလင်ကလိုတယ်။အင်ဆူလင်ရှိတဲ့အချိန်မှာတကြားတက်တီကိုကိုခန္ဓာကပြန်မသုံးနိုင်တဲ့အတွက်ကလေးကအင်အားမရှိဘူးလို့ဖြစ်လာတယ်။တဖြည်းဖြည်းနဲ့နှုံးလာတယ်၊သိမ့်မဆော့နိုင်ဘူး။အဲ့ဒီလိုလက္ခဏာတွေတွေ့လာပါတယ်။အဲ့တော့အမျိုးအစားတစ်စီးချိုဖြစ်လာတဲ့ကလေးမှာအဓိကလက္ခဏာ၄ခုရှိပါတယ်။ကလေးကရေတွေငတ်လာတယ်၊စီးတွေခဏခဏသွားလာတယ်၊တဖြည်းဖြည်းပိန်လာတယ်၊လလန်းဆန်းဆန်းမရှိဘူး။ကလေးကြည့်ရတာနှုံးနေတယ်။ဒါမျိုးလက္ခဏာတွေရှိနေတတ်ပါတယ်။Sifam, caring for well-being.